ညီမနိုင်ငံကုန်သည်များနဲ့စက်မှုလက်မှုလုပ်ငန်းရှင်များအသင်း UMFCCI ကခေါင်းစဉ်အသီးသီးနဲ့လှဆိုင်ဟောပြောပွဲတွေပြုလုပ်နေတာဖြစ်ပါတယ်။စွန်လ၄ရက်နေ့မှာတော့ဘာသာရေးဆိုင်ရာပညာရှင်တွေနဲ့စိတ်ဖိစီးမှုလျှော့ချခြင်းကိုပြုသဘောဆောင်တဲ့လှုပ်ဆောင်ချက်တွေပေါ်ထွက်လာစေဖို့အကြောင်းကိုဟောပြောခဲ့ကြတာပါ။လူပြောင်းရဲ့လှုပ်ဆောင်ချက်တွေကိုပြောင်းလဲတဲ့အခါမှာအတွေးနဲ့ဆက်ဆ
which we can only approach. လူတွေမှာရှိတဲ့စိတ်ခံစားမှုတွေ၊လောဘဒေါသတွေနဲ့တခြားစိတ်ခံစားချက်တွေကိုကောင်းတဲ့ဘက်ရောက်အောင်ဘယ်လိုအသွင်ပြောင်းမလဲ။တကယ်တော့ကိုယ့်ရဲ့လှုပ်ဆောင်ချက်တွေကိုအသွင်ပြောင်းတဲ့အခါမှာအသွေးတွေနဲ့ဆက်ဆက်နေတဲ့အတွက်အရင်ဆုံးကိုယ့်ရဲ့ခံစားမှုတွေကိုပြောင်းရပါမယ်။အသွေးတွေကိုပြောင်းလဲလိုက်မယ်ဆိုရင်စိတ်ခံစားချက်တွေပါပြောင်းလဲသွားမှာဖြစ်လို့လှုပ်ဆောင်ချက်ပြောင်းလဲတဲ့အခါမှာထိရောက်မှာပါ။ဒါကြောင့်အသွေးတွေကအရေးကြီးပါတယ်။ဒီဟောပြောပွဲမှာတော့မြန်မာနိုင်ငံရဲ့ယင်းနီးပြီးသားဖြစ်တဲ့ Karma Transformation ဆိုတဲ့ခေါင်းစဉ်အကြောင်းကိုဟောပြောခဲ့တာပါ။နောက်ပြီးလူတွေနေ့စဉ်ခံစားနေရတဲ့စိတ်ဓာတ်ရေးရာမငြိမ်သက်မှုတွေနဲ့ခံစားလွယ်တဲ့အခြေအနေတွေကိုကောင်းတဲ့ဘက်ရောက်အောင်ပြောင်းလဲဖို့ဆိုတဲ့အကြောင်းကိုလည်းဆွေးနွေးခဲ့ပါသေးတယ်။စိတ်ပညာအရဆိုရင်လူတယောက်ရဲ့လှုပ်ဆောင်ချက်တွေစိတ်ခံစားချက်တွေနဲ့အတွေးတွေဟာတစ်ဆက်တည်းဖြစ်နေပါတယ်။ဒါကြောင့်အတွေးမကောင်းရင်လှုပ်ဆောင်ချက်တွေဟာလည်းမကောင်းနိုင်ဘူးလို့ဆိုပါတယ်။ We have action, we have emotion, and we have cognition. အခုပြောမယ့်စကားတွေထဲမှာလှုပ်ဆောင်ချက်စိတ်ခံစားမှုနဲ့အတွေးဆိုတဲ့စကားစုသုံးစုမှတ်ထားရမှာပါ။ဒါတွေဟာရုပ်ခန္ဓာနဲ့စိတ်ဆက်ဆက်နေတာကြောင့်ပါ။ဒါအပြင်ဆွေးနွေးပွဲမှာခန္ဓာ၅ပါးကနေဖြစ်ပေါ်လာတဲ့စန့်ကျင်ဘဲစိတ်ခံစားချက်တွေနဲ့မကောင်းတဲ့အတွေးအကြံတွေကိုအစဉ်ပြေအောင်လုပ်မဲ့အကြောင်းကိုလည်းထည့်ပြီးဆွေးနွေးသွားမှာပါ။